Ok ba, thì ní cho nó video lên này đủ bia ta bị biểu bia trên đó cho nó ra tôi thoát để hạt khá trái cho nó blue tôi thoát đầu tay ăn đông này mà nó blue cho nó thêm chung này số là nó bắt đầu cho nó video lên này đủ nên lấy biểu biểu tao mà cho bà đấy ok ba thì video đó cho nó rồi thì ngàn giá này từ how to stop bleeding số này hảo tiêu bia bị đó số này đấy tiếng Anh giải phóng này tiếng Trung bút chặt hai hàng như cho bà đấy ပထမဆုံးပြောချင်တာကတော့ तू ကပြောချင်တာကတော့တွေးထွက်နေတဲ့လူဒါမှမဟုတ်ဒဏ်ရာရတဲ့လူတွေးထွက်နေတဲ့လူတယောက်ကိုတွေးပြီးလို့ရှိရင်တွေးခဲ့ပြီဆိုရင်ပေါ့နော်တင်ကိုယ်တိုင်ကလည်းဒီလုံခြုံစိတ်ချဘေးကင်းပြီးတော့ရှိတဲ့နေရာမှာဖြစ်မဖြစ်ဆိုတာနဲ့နောက်ပတ်ဝန်းကျင်ကိုတစ်ချက်လေ့လာဖို့တော့လိုပါတယ်လေ့လာမယ်လေ့လာပြီးတဲ့အချိန်မှာတော့ပတ်ဝန်းကျင်ကိုအရင်ဆုံးကတော့ဒီမှာတော့တွေးထွက်နေတဲ့လူတယောက်ရှိပါပြီဆိုတော့shout for help ပေါ့နော်အကူအညီထမ်းတောင်းပေးရပါမယ်အဲ့တစ်ချက်ပါအကယ်တင်းမှာဘာမှလုပ်ပေးနိုင်စရာလုပ်ပေးစရာပစ္စည်းတို့မပါလာခဲ့ဘူးတိုးတောင်တစ်ခုတည်းပစ္စည်းမပါခဲ့ဘူးဆိုရင်တင်းရဲ့ဒီညာနဲ့ဘယ်နဲ့လက်ဖမိုးနှစ်ခုထပ်ပြီးတော့ဒီ drive pressure ဒီဖြစ်တဲ့နေရာကိုဓာတ်ရိုက် pressure နဲ့ထိန်းခြင်းအဖြစ်ကျွန်တော်တို့ကသွေးထွက်လုံးကိုခဏတစ်ဖြုတ်ထိန်းထားနိုင်ပါတယ်ဘယ်အချိန်ထိထိန်းထားရမလဲဆိုရင်တော့ကျွန်တော်တို့ကနောက်တကယ်ကိုဒီစိတ်ပစ္စည်းစုံစုံလင်းလင်းနဲ့လာရောက်ကုသနေတဲ့အဖွဲမလာမချင်းတော့မှမဟုတ်လူနာဒီfacility ပြည့်စုံတဲ့နေရာကိုရောက်ချင်းရှိသည့်တိုင်အောင်ထိန်းထားမှာဖြစ်ပါတယ်အဲ့ဒါတော့ဒီကအခုဗီဒီယိုထဲမှာဖြစ်တဲ့ပုံကိုတရုပ်ပြနေတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာ You can learn how to stop the bleed. The steps are simple, and by learning how to stop the bleed, you can save lives. And stopping the bleed is all about compressing. Basically, we need to find a way to put pressure on that wound to make it stop bleeding. If you don't have anything with you, then you're going to use direct pressure. And how would that work? Let's use our simulated leg here, and let's say this is an injury that's bleeding pretty heavily. I'm just going to put pressure on it with my hands. I might have to straighten out my elbows. I might have to kneel on the ground. I can put my shoulders right over my hands, and I'm going to push down fairly firmly and make that bleeding stop. Most bleeding will stop just by doing this alone. Now, of course, once I do this, I can't do anything else. I can't stop compressing. I should not check to see if the bleeding has stopped. If this is working, I'm going to keep doing this until EMS and first responders arrive. Let's say, though, you do have a trauma kit with you. What else could you do? This is an example of a trauma kit, such as we issue during our Stop the Bleed course here in UC San Diego. And there are several things inside here that can help you with stopping the bleed. အကယ်များပေါ့နော်တွားရောက်ကုသနေတဲ့ဆရာဝန်တို့မို့ဒီဆေးဘက်ဆိုင်ရာကျွမ်းကျင်ဝန်ထမ်းတို့မို့ဆေးဘက်ဆိုင်ရာလုပ်သားတွေကမှဒီ trauma kit လို့ခေါ်တယ် trauma kit ပေါ့နော်သူတို့နိုင်ငံခြားမှာတော့ဒီမှာတော့ကျွန်တော်တို့ရဲ့သွေးကိုတက်အောင်လုပ်လို့ရတဲ့ patisa bandage တို့မို့အဲ့လိုမျိုးတစ်ခု tonic way အဲ့လိုမျိုးတွေပါခဲ့တယ်ဆိုရင်တော့ကျွန်တော်အဲ့ဒါကိုအသုံးချပြီးတော့သွေးတက်အောင်လုပ်လို့ရပါတယ်လုံးမယ်ဆိုရင်တော့ကျွန်တော်ကဒီအပေါ်လက်မောင်းရှိတယ်လက်ကောက်ဝေးရှိတယ်လက်ဖြံရွှေရှိပါတယ်ပေါင်မှာရှိတယ်ခြေသလုံးရှိပါတယ်အဲ့တော့သွေးထွက်နေတဲ့နေရာရဲ့အရင်ပိုင်းပေါ့နော်ကျွန်တော် proximal ကိုကျွန်တော်တို့ကဒီဒါနဲ့သူပတ်တီးစားဖြစ်ဖြစ် tonic way နဲ့ဖြစ်ဖြစ်တင်းအောင်ချက်ပြီးသွေးတက်အောင်လို့ထိုက်တဲ့ရှိတဲ့ pressure တစ်ခုပေးပြီးကျွန်တော်စီးရပါတယ်စီးရတဲ့နေရာမှာသတိထားမယ်အချက်ပေါ့နော်အရေးကြီးဆုံးချက်ကတော့ကျွန်တော်ရဲ့အချိန်ပါပဲအချိန်ကအရင်စကားပြောပါတယ်အမှကျွန်တော်ရဲ့ဒီလက်မောင်းလက်ကောက်ဝက်လက်ဖြံရုံမှာစီးတာနဲ့ပေါင်နဲ့ခြေထောက်မှာစီးတာနဲ့မတူပါဘူးအချိန်ကအကြမ်းပြင်းအဖြစ်ကတော့ကျွန်တော်တို့ကဒီအပေါ်လက်မောင်းမှာဆိုရင်တော့လက်မောင်းလက်ဖြံရုံမှာဆိုရင်တော့ကျွန်တော်တို့ကတနာရီပတ်ချလဲလောက်ရပြီးတော့ခြေထောက်မှာဆိုရင်တော့တနာရီခွဲပတ်ချလဲလောက်ရပါတယ်အဲ့တော့ကိုကဒီ tonic way ဖြစ်ဖြစ်ဒီပတ်တီးစားဖြစ်တုံးပြီးတော့သွေးတက်အောင်လုပ်တော့မယ်စီးတော့မယ်ဆိုရင်တော့မစီးခင်မှာကိုပုမဲ့နေရာဒီစိတ်ကူးသားမဲ့နေရာနဲ့အကွာဝေးကိုကျွန်တော်တို့ကတနာရီတွင်းရောက်နိုင်လားဒါမှမဟုတ်ဘယ်လောက်ဝေးလဲဘယ်နာရီကြာမှလဲဆိုတော့ကျွန်တော်တို့တစ်ချက်တော့စဉ်းစားထည့်သွင်းစဉ်းစားစေချင်ပါတယ်ဘာလို့လဲဆိုတော့အကယ်၍များပေါ့နော်ဒီကိုကြံ့ကြာမှုတစ်ခုဖြစ်သွားတယ်ဒီက tonic way ဖြစ်ဖြစ်ပတ်တီးစားဖြစ်ဖြစ်ကတနာရီခွဲထိမှလုံးဝမဖြုတ်မိဘူးကိုကလည်းသတိမပေးလိုက်မိဘူးဆိုရင်တော့လူနာရဲ့လက်ကပုတ်သွားနိုင်ရည်ရှိပါတယ်အဲ့တော့တင်ကိုယ်တိုင်တစ်ခါလေးလိုက်သွားနိုင်တောင်မှသူရဲ့တကယ်ဖြစ်နေတဲ့ crisis ချိန်မှာဆိုရင်တော့ဒီဟာကိုလည်းမေ့နိုင်ပါတယ်အဲ့တော့အလွယ်ကူဆုံးနည်းကတော့ကိုစီးလိုက်ပြီးတဲ့ဒီ tonic way ဖြစ်ဖြစ် bandage ပေါ်မှာတော့အချိန်ကိုstep time ဖြစ်ဖြစ်ကိုကျွန်တော်ရေးပြီးလိုက်ရင်တော့အကောင်းဆုံးပါရေးပြီးဖို့လည်းလိုအပ်ပါတယ်အကယ်များဆေးဝါး2နာရီ3နာရီဝေးရဆိုရင်တော့ကျွန်တော်တို့ကဒီ45မိနစ်လောက်ကြာရင်
ဒီပတ်တီးတွေကိုပြန် short ပြီး7 minute 15 minute လောက်ခဏနားပြီးလို့ရှိရင်ပြန်စီးလို့တော့ရပါတယ်အဲ့တော့ဒီကဟိုမှာပုံမှာတော့ဒီဗီဒီယိုမှာတော့ကျွန်တော်တို့ကြည့်နေပါတယ်ဗျာ I'm going to open this kit up, and the first thing we'll find inside of it is a tourniquet. You're also going to find a set of heavy gloves. You'll find a compression dressing. You're going to find a packing gauze, and you'll find a marker. To use the tourniquet, what we need to do is first open it up. If we simply take two sides of the loop and pull, the tourniquet will open up into a nice big loop. In this way, we can put the tourniquet over the end of an extremity simply by putting the large extremity through the loop. Then we pull on the red strap and we snug this down fairly firmly. If you make this tight at this step, it gets much easier to apply the tourniquet. So we'll put that on nice and tight. We'll bring the strap around up to, but not through the clip yet. Then we'll take the windlass rod and we'll begin to twist it. It doesn't matter which way you twist it. The tourniquet will tighten. Keep twisting until the bleeding stops. The patient will find this uncomfortable, and you'll have to reassure them that this is important to stop them from bleeding to death. Once you have the tourniquet tight enough, you'll allow the clip to hold the rod. You'll put remaining strap through the clip, and then you'll take the windlass strap across. We'll take our marking pen and we'll write down the time of application that we put that tourniquet in. Let's say you've got somebody who has bleeding from a wound, and it's in a place where you can't put a tourniquet on, or you don't have a tourniquet, but you have something you can pack the wound with, and you can do direct pressure. All right, we have our gloves on. Here's our wound, and what we'll do is we'll start to pack that wound with the gauze. The patient won't like this. အဲ့လိုမှမဟုတ်ဘူးเนาะအနာကကျွန်တော်တို့ကဒီလက်မောင်းတို့လက်ဖြံရိုးတို့လက်ကောက်တို့ပေါင်တို့ခြေစလုံးတို့limb တွေမှာမဟုတ်ဘဲနဲ့ဖြစ်ကျွန်တော်တို့ကဒီစီးစရာ tonic weight တို့ bandage တို့မရှိခဲ့ဘူးဖြစ်ဆိုခဲ့ရင်တော့ကျွန်တော်ကတန်ရှင်းတဲ့အဝတ်စားတို့မဟုတ် gauze ဆိုတဲ့ပတိစာပေါ့เนาะအဲ့ဒါလေးကိုကျွန်တော်တို့ကဒီအနာထွက်တဲ့အနာရှိတဲ့ဒီတွေးထွက်နေတဲ့နေရာရဲ့ဂျားတွေကိုတော့ကျွန်တော်တို့ကဒီနည်းနည်းလေးကြက်နေအောင်ထည့်လိုက်ပြီးတော့တွေးတက်အောင်လည်းလုပ်လို့ရပါတယ်အဲ့လိုလုပ်ခြင်းအပြင်လည်းအဆင်ပြေပါတယ်တခုပဲအမှသတိထားမှာပေါ့နော်ဒီအဝတ်စားမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ artery forceps တွေနဲ့ဒီတွေးဒီတိတ်အောင်လုပ်တဲ့ clamp တွေနဲ့ကျွန်တော်တို့ကမမြင်ရဘဲနဲ့ဘယ်နေရာထွက်မှမသိဘဲနဲ့အတင်းထိုးထည့်ပြီးတော့ညှက်လိုက်တာတို့တွေ့အောင်လုပ်တာတို့အဲ့လိုမျိုးကတော့လုံးဝမလုပ်တဲ့အရာပါအကယ်ကိုမှtonic weight လည်းမရှိဘူး bandage မရှိဘူးဆိုခဲ့ရင်တော့မှတန်ရှင်းတဲ့အဝတ်စားဖြစ်ဒီ gauze ဖြစ်ပြီးတော့သုံးပြီးတော့ကျွန်တော်တို့ကဒီအနာတွေကို pressure effect နဲ့တွေးတက်အောင်ထည့်ပြီးတော့ pressure effect နဲ့တွေးတက်အောင်လည်းလုပ်လို့ရပါတယ်ဗျ It's probably going to hurt, and it is kind of icky, but this will enhance the effectiveness of your direct pressure, particularly in those areas that we call junctional areas, the groin, the shoulder, and the neck. We'll put this in until we have that wound all filled up and we have good contact between the tissue and the gauze. Then we'll put the remaining gauze on top, and then we'll go back to our direct pressure. You're going to have your elbows straight, you're going to push down as hard as you can, and you're going to push down all the way from your shoulders. You may have to move the patient onto the ground or move them off a piece of furniture onto the floor to ensure that you have enough pressure between yourself and the patient and the floor. This ဒီဗီဒီယိုထဲမှာပြထားတဲ့အတိုင်းပဲကျွန်တော်တို့ကဆောင်းတော့ပြောတဲ့ tension နဲ့ whatsapp ဖြစ် gauze ဖြစ်ကိုကျွန်တော်တို့ကထည့်လိုက်မယ်ထည့်ပြီး pressure effect နဲ့ထည့်ပြီးလို့ရှိရင်အပေါ်ကဒီအပေါ်မှာစီးလို့ရတဲ့ဟာဖြစ်တခုရှိခဲ့ရင်ဖြစ်မဖြစ်ခဲ့ရင်တော့ကိုယ့်ရဲ့ဒီလက်နှစ်ဖက်ကိုအသုံးပြုပြီးတော့ pressure effect ပေးပြီးတော့ကျွန်တော်တို့အသွေးတက်အောင်လုပ်ခြင်းဖြစ်လဲထိနိုင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ဒီကျွန်တော်တို့ကအကယ် dry pressure နဲ့လည်းလုပ်လို့ရပါတယ် tonic weight ဖြစ် bandage နဲ့လည်းလုပ်လို့ရတယ်အကယ်ဒီက link မှာမဟုတ်ဘူးတခြားဒီ junction zone တို့ဒီ tonic weight မရှိတဲ့နေရာမှာဆိုတော့ကျွန်တော်တို့ကဒီ gauze ဖြစ် clean glove ဖြစ်ထည့်ပြီးတော့ကျွန်တော်တို့ကထိန်းလို့ရပါတယ်တခုအရေးကြီးဆုံးကတော့ကျွန်တော်တို့ tonic weight သုံးမယ်ဆိုရင်တော့အချိန်ကိုလုံးဝမမေ့ပါနဲ့အချိန်ဒီအရင်ရေးကြည့်ပါတယ်ဟိုစီးပြီးတာနဲ့ဘယ်ချိန်ကစစီးတယ်ဆိုတော့အချိန်ကိုလည်းကိုကဒီစီးတဲ့ပတိစားဖြစ်တနေရာမှာဖြစ်ရေးပေးလိုက်ကိုလည်းလိုပါတယ်ကိုယ်တိုင်မလိုက်နိုင်ဘူးဆိုရင်လည်း refer လုပ်တဲ့
ဒီအဖွဲကိုလေတစ်ခါတည်းမှားလိုက်ဖို့လေအရင်ရေးကြည့်ပါတယ်ဗျာ will be very effective in stopping bleeding in those locations.